Okay. Yes. One laba. ဟုတ်ကဲ့လာရင်ရှယ်လေးလုပ်ပြီးပါဦးနော်ပိုက်တူးပါတယ်တူးလက်ပါတူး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 ပ
不行，这着急的，别急一个。OK 吧，可以，我那个接着玩呢。มาดูออกบ่เนี่ยมาตัดบ่ได้3 2บ่คุยไล่ไม่กองเลยเออเดี๋ยวนี้ช่วยอยู่แค่จิบบ่ดี2 3บ่เดี๋ยวไปเนี่ยขั้นนี่จ้ะล่ะตาลาจ้ะเฮาบ่าว90บาเนาะนี่ก็โทรนี่คุยอ่ะบ่บ่าวนี่ก็บ่าวอ๋อเราโทรขึ้นมาเลยจ้ะนี่โอ้มาตรีบ่ามาตะบ่าเลยนี่โอ้ลงนี่ซะเลยอ่ะมาดูตรีโอบาคุณแม่ไม่ได้ตีเลยโอเคโอเคมาเช็คเก็บอยู่เลเล่ไม่มาเป็นอะไรกันเลยไม่ใช่ป่าวไม่มาดูอยู่ป่ะเราเหม็นตันตันสิจะตะละเข้าเด้อเนาะโอเคป่ะครับเนี่ยอ๋อพ่อเนี่ยนานอยู่อ่ะครับใช่ป่ะมีเกณฑ์มีเกณฑ์ล่าล่านาไคดูได้ล่ะกูเม้งอ่ะมิงลาอุญญามาบีได้อยู่ล่ะตีอูเลยตัวเปียนไม่ทอดออกไอ้นี่มาอ้าวย่องตาลีอปุญญาบาเลย
ခလေးလေးနဲ့တော့ဟုတ်ကဲ့ကိုကြီးကျေးဇူးပါနော်ကဘလူတို့ပြန်မလာသေးဘူးပြကျွန်တော်တို့တက်မှာသူတို့ပြန်လိုက်လာမယ်နဲ့ကိုเจ้าသားလေးပွဲပြီးမှာဖွင့်ဆိုရင်လေးကိုကရှောင်းထားတာအဲ့ဒီကနေတက်တော့ဖိုင်နိုင်လို့ရခဲ့တယ်ရောက်ပါလားရောက်ပါလားတမောင်းကွင်းရဲ့ဥပြောက်ဟုတ်ကဲ့ဒီကနေလေနော်ပြောဦးကျော်တို့ကြီးနေနေလေးရှယ်ယုံလေးဟုတ်ရောရေးပြပါဦးလို့ရတယ်အဲ့ဘာမလို့ဘာကြီးလေးရှောင်းမကြီးရရပြီလားမသိဘူးထားပါကိုမျိုးမင်းရေရပြီလားလမောင်းွယ်နေတယ်ဘယ်လိုမှတော့တော့ဘယ်လိုမှတော့ကွာနေပြီလေတဲ့ဟုတ်တယ်ညီမလေးရေဟေးကြော်ပြီးတော့ပါသုံးတော့ကွာနေပြီလေပြေလက်ပြလက်ပြရေကြော်ပြီးတော့ပါသုံးတော့ဟုတ်တယ်ရှင်ဟုတ်ကဲ့ပါနေလေးကိုနေလေးကြော်ရေပထမနှစ်ပွဲတော့ကိုချမတို့နိုင်ပါပါခင်ဗျာမင်းသားကြော်လေးနိုင်ပါပါဟုတ်ကဲ့လူရအနေနဲ့လေးများနေလို့ပါ။ကျွန်တော်ကတော့ဒီ။ကျွန်တော်လုပ်ပြီးပါရမယ်နော်။ဟုတ်။ကျွန်တော်ကဦးပြပြီ။အဲ့တော့ရပြီ။ရပြီ။ရလေးဘူးနေ။ဆင်ပြေတယ်ကျွန်တော်။ကိုကြီးလူရတားများလို့ပါနော်။ကျွန်တော်ကဦးလဲ။ဘာနာကဦးကတော့ညီရ။ဘာကျွန်တော်ကြီး။အတော်ညာလေး။ကျွန်တော်ညောပြန်ပြောမယ်။ကြည့်လိုက်။ဘာနာကဦး။ဟောရဒီမှာလေးလား။ဒီလေးကိုတောင်းရပြီရဲ့ဒီတောင်းမကြီးပဲကဲစိုက်နေအောင်ပဲ3000မယ်ဆိုပါလားအေးအေးကုနာတောင်းရပါဘူးကွာကျားကြီးကလက်ကကြောင်တော်တော်နဲ့ကုနာ3000ဆိုင်ရမှာမသေးဘူးကဲကုတန်းနိုင်ဆိုရင်နည်းနည်းနော်6လောက်ဘာလို့ကြာဘူးဒီကံမကြီးပေးကြပါကြီးပေးပါနော်ကိုကြီးဟိုဘက်လေးနည်းနည်းလောက်တိုးပေးပါကိုကြီးဟိုဘက်နည်းနည်းလောက်တိုးလိုက်ကွယ်နေလို့နော်ထိုင်လဲထိုင်လဲကျေးဇူးပါနော်ခင်ဗျာကျေးဇူးပါခင်ဗျာကျွန်တော်ပြေပြေပါပြေးထားပါခင်ဗျာရပါခင်ဗျာဖယ်လိုက်ပါပြီဗျာဒီမကရဘူးဘီရောတဲ့မှာတောင်းတာပြည့်တောင်းတာရပါခင်ဗျာ1000000 1000000 1000000ဘယ်လိုမှမလုပ်ပြောင်းလေခုနကတော့စီးရဲမှာမှတ်ပြီးပါမှတ်ပြီးပါအေးမှတ်ပြီးပြီခုနကတော့ဖယ်ရပါဖယ်ပြီးပါပြီเนาะဖယ်ပြီးပါပြီเนาะခင်ဗျာခုနကကြီးရေးပြီးပြီပြန်လာပြန်လာလို့လေတော်ရီတော့ဘကဆိုင်းရော်ရေကိုယ်ကိုရှက်ရော်ကြီးကဒီကကြောင်းရယ်။ဒါယောက်ျားလည်းမြည်ဘူးမိန်းမလည်းမြည်ဘူး။ဒီတိုင်းလေးပဲကောင်းတယ်လို့လည်းပဲ။ဒီပြိုကြီးလုံးနေပါရဲ့ခင်ဗျာ။စိတ်ကိုပြောလာရ။ဟုတ်ကဲ့အကိုတို့ရေဒါရှင်းလေးတော့ဝေးပါဦးခင်ဗျာ။ဟမ်။ဝေးရမြင်တာတူတူပဲ။စိတ်ကနှစ်ပွဲလုံးဆွတ်ထားရ။ဘာဆိုလဲ။ဆက်နေပါဦး။မြင်လို့လားခင်ဗျာ။ဟုတ်တယ်နည်းမြင်။ဟုတ်တယ်မြင်။ပြည့်ရည်နဲ့လက်ပဲလက်ပဲတော့ပါ88နားလေနော်လက်ပဲလက်ပဲအဲရပြီနော်ရပြီလားကိုကိုမင်းနဲ့ဥပြောင်းဖုန်းတော့သားလို့အိမ်ထဲမှာပဲနေနေတော့ပါမခေါ်ဘူးလားလေကိုမေတာတာနဲ့နော်ဆိုင်းရုံတော့ကျေးဇူးတော်ကြီးလေးရယ်အဆောဆူရတဲ့တပွဲကဟုတ်ကဲ့ရန်ကုန်လိုင်းတော့ညောနေပါဆော့ပြီးပါပါညောင်လေးပြပါတော့ဆော့ရဲပါဘူးဗျာရပြီဟုတ်ကဲ့ပါမိုးရှူရအဲ့တော့ငါ90ရာကျိတ်ပြကြော်ရေးပြေးလိုက်ပေါင်းပါလေဗျာရေးဘရောက်လေမတ်3ရောပါဒါပေမဲ့အခုဆိုရင်တော့ခက်မှထိုင်တယ်ဗျာ90ရာလားနေလို့ပြောပြနေတော့ဒီဒီဆက်ဆုံးကိုအဲ့ဒီကောင်ဟာဒီဖြစ်ရရနေရနေရခင်ဗျာကျေးဇူးပါဗျာ
နေနေပြေးလို့ရှေ့အောင်ပြေးဩပါပဲအတားလို့ပါမရောက်ဘူးရေတော့ပြေးတော့ပြေးတာဝေးပါလေဖိုး3ပါမှတ်တတ်ပါလေ3ပါဟုတ်ကဲ့မဒါတော့လေးမှတ်ပါခင်ဗျာကျပေါ်တော့3မှတ်ပါဆုံးမနိုင်ကြီးလေးချက်ပြီးအောင်ခင်ဗျာမထတ်တဲ့ fight 3ပါ fight မြင်ဘယ်လောက်လဲဦးပြောင်း fight 5 ပေ10ပါလေရာလီပါဟေးအော်နတ်တော့ဒီမင်းလေးဘယ်နဲ့တောင်းပါမန္တလေးကိုကျွန်တော်တို့23ရက်24ရက်တရက်ရပါပဲဒီလေးအကျော်ရူးကြော်နော်ဒီလေးအကျော်ရူးကြော်ရဲ့ဟိုင်းဒါတိုင်းလားရွှေလံပဲဗျာဟုတ်ကဲ့ဘယ်နှစ်ဖက်ပါပါတို့ပါရှင်းတော့လို့ရရဲ့ကိုမင်းနော်ရသေးနော်ကိုမင်းကြည့်နော်မိမရှိကြလားကိုမင်းနာမမကိုမင်းဘယ်ရောက်နေလဲတဲ့ဦးပြောင်ကိုမင်းရေဦးပြောင်းဘယ်ရောက်နေလဲတဲ့ကိုမင်းအဲ့ဒီမှာအောင်းနာလာလာအဲ့ဒီလေးရပါကျက်တယ်ဒီလေးကိုမင်းမခေါ်လာရမခေါ်လာတာမဟုတ်ပါဘူး तू ကဘာမှဖုံးဖို့မဆက်တာမဖိုးဖိုက်ပါဟုတ်ကဲ့ကြုံမျိုးအောင်လေတောင်းကလေးထိုင်းရဲ့ပါလို့ပေါ့နေရာလီပါလဲတော့အောင်းလုံးလေးဖေးကြီးရအာကျော်ရည်ဒီကောင်ကဘာလို့လဲရာလီပါဖိုက်ဖို့ရခင်ဗျာဒီကိုနေလေးရဟုတ်ကဲ့ရာလီပါဖိုက်ကတ်ကုစစော်ရေကတော်စင်းနော်မန်လေးမှာပါခင်ဗျာဟဲ့ဟုတ်ကဲ့ဘယ်လိုလဲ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 ကုစစော်ဟုတ်ကဲ့မင်္ဂလာပါဟာတိပိုက်သွားငါကောင်းတယ်โอเคนะ7ฟูครับเนี่ยมาดาบก็คนมาป่ะดีนี่เช็ดไปก่อนครับผู้เช็ดไปมาဟုတ်ပါတယ်ဒီဘက်ကပလူနဲ့ဂုံတီးတဲ့ဆော့တဲ့အတွဲပါခင်ဗျာတို့ရဲ့သူ့မွေကြောင့်လေးအပိနေတော့ဟုတ်ကဲ့ကျေးဇူးပါဘာလို့လဲဘာလို့လဲဘာလဲမဖိုးစဲပဲမှာမင်းဖိုက်တာပြန်ကျင့်ပြီအညောင်းမယ်ရာဒီပါရာဒီပါဒီရပါဘူးဟုတ်ကဲ့တိုင်တရားရှင်လေးမနားချန်ကွေးမှာပါခင်ဗျာကျက်ပဲဟုတ်ပြီတော့ပြည့်ရေကိုမတ်တက်ပါလေဖိုက်စဲပဲမှာဗျာကလေးလေးအားပေးနေတော့ကိုကဟုတ်ကဲ့ကျေးဇူးပါဘာမှခက်တာလဲပြားလဲတိုင်းနာရရွှေလီမန်းငားကြံခွင့်ပါဗျာဟာဘယ်ကြောက်ကြီးလဲပြီးကြီးကြီးစကားကိုကြီးကြောက်လို့
ဒီကွက်ကြီးမလာဘူးလားကိုဒီကွက်ကမင်းသားလေးကလေးရောက်ပါပြီနော်ရာယူပါရာယူပါဟေးဒီတော်ရီးယားကဘလူးနဲ့ကြောင်းသားလေးနဲ့အောင်ကောင်းလေးတီးတန့်နဲ့စုကြည့်ကောင်းမယ်ဟုတ်ကဲ့ဂုံတီးတန့်ကိုကြည့်ကောင်းမှာပါဒီကွက်ကျောင်းသားစားပေးပိတ်ထားလာတယ်။ဟုတ်ဘူးဗျဟိုဘက်ကို2ယောက်ဟိုဘက်ကပါဝါ2ယောက်ထိုးဒီဘက်ကပါဝါ3ယောက်ထိုးဟိုဘက်ကြိုက်တဲ့လူထိုးတာပါကြက်ပေါက်နဲ့ကြော်ရင်းနဲ့ထိုးတာပါနော်။ကျောင်းသားကလည်းပိတ်ထားပါပေါ့မှလည်းကွာအလေးရတယ်။အာမရဘူးဗျကျွန်တော်တို့3နဲ့ကျွန်တော်မအပိုက်မပါဘူး။ဟုတ်ပါပါ။ဘယ်တော့မှရှိမနေဘူး။ဒီကဲ။ဒီ။ဟောတော့မသွားဘူး။ဟောတော့မသွားဘူး။ရာယူပါ။ရာယူပါ။လိုက်ရှယ်လေးလုပ်ပေးပါဦးနော်။ဒီတူရ။မဖိုက်ရဲ့ဘယ်မှာကဲတူတူရေကိုပါယူမယ်ကိုပါယူတော့တော်စင်တို့ရောကပ်ဘလူးတို့ရောလိမ့်မတို့ရောမန္တလေးမှာပါပေါင်းနေခင်ဗျာစားပြီးတလုံးပေါက်ပါတယ်ဖုန်းနေကွာဖုန်းတိုင်းသူပြင်းလို့ရဲ့ဖုန်းရောရဖုန်းကလုံးနေလားဖုန်းရှိလိုက်တာလို့မယ်တိုက်ပါအားကျပေါင်းတော့ဟာကြောကြောနန္ဒရဲ့အဲ့လိုကြီးပဲအပိုင်လုံးဆိုပိုင်တွေကိုလှုပ်ထဲတာလုံးလို့ပါတက်ခွဲမိုးရွာတာဟာဟင်ပြောအောင်လို့ပြိတက်ကိုကုန်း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 ကြွေးရကုန်းကြွေးပဲရေမှုတော့ရေမှုပဲလေခင်ဗျာနာနှစ်ဘောရနှစ်ဘောရကျပေါက်လည်းပိတ်ကြပါဦးမင်းကောင်းပါနော်လုံးနှစ်ဘောရနှစ်ဘောရမင်းကောင်းပါနော်ဟုတ်ပါဘူးဟုတ်တယ်ရေမှုပဲကြာနေရကြာနေသေးပြီကြော်ကြီးရကြပါတယ်မှတ်70မှာခင်ဗျာရိုက်ပါဘုံရောရိုက်ပါမတ်7စစ်ပါဘုံလေးနော်မလေးနော်ဘာလို့ဆက်ရရိုက်ပါဘုံလေးဖီးကိုရှက်ပေးပါဦးမတ်67ရိုက်ပါရိုက်ပါဟေးဟုတ်လားကြည့်ရတယ်မတ်7ရောပါဘောမိုးဒီပါဘောမိုးဒီရောမတ်7ရောပါခင်ဗျာโอเคကိုဂါမန်ကိုဂါမနီကိုကြီးဟာလိုက်နာမှာကိုကြီးလိုင်းတာရရှီလီမန်နွားကြံကွင်းမှာနှချံနှချံမှာပါနော်ဒရုံတော့ဟောတော့ရပြီရာဇဝရာဇဝဟဲ့တပြေဟာကျမောင်ညံ့ပြီကွာဆယ်နှစ်ကောရရမင်းတို့စားရရဒီမှာဘာလုပ်နေလဲ။ဆေးကခိုင်နေတာ။ဘာလို့ဝိုင်းလဲ။ဟေး။ဝိုင်း။မဆေးမရောပါပဲ။အောက်ကထောက်ပါ။ဟုတ်ပါရဲ့ဟုတ်ပါရဲ့။အဲဒီတော့ဒီလေရှိတဲ့ကားလာနေတယ်။ပါလေဝတ်တက်လာနေတယ်ခုတ်ကွာဟုတ်ကဲ့ကိုအောင်လေးကျေးဇူးပါခင်ဗျာ
မအိတ်ဆဲပဲမှာပြောင်းကလောက်အပိလို့ကုပြေးပေးတယ်နော်ခလေးဟုတ်ကဲ့ပါဘုရားကျေးဇူးပါနော်အကောင်လေးပြန်ကုန်ရဲ့ခေတာကိုပြန်မုံမရလေးစစ်ပြန်မုံမရပါလေလာရလေအမလေးကနှစ်သန်းလားတရနှစ်သိန်းယူမှာကွာနှစ်သန်းလည်းပဲဒီကုန်းကတော့မအိတ်ဆဲပဲမှာကောင်းပါလေခင်ဗျာတူဆောင်တာဆက်ရကြမယ်အော်ကြမှာသေးရဲ့ကိုရဲ့အများကြီးရောစီရောဘုရားကောင်ပါဘုရားကောင်ပါကုံရောဘယ်လိုဘုရားတော့နေပါမအေးရောပါအကျဉ်းသားလေးကဘယ်ကလဲကျောင်းသားလေးကညောင်လေးပင်မကအာဒါရံကလေးတို့ပါဒါရံဖမ်းပြီးတော့ဒီလိုထားကဘလူးပဲမရှိဘူးကဘလူးမပါဘူးကိုကြီးမအေးရောပါရောရွယ်မနိုင်အိပ်ပါခင်ဗျာတိုင်းမခေါ်ရပါလေရေဘူးအာကြီးအာကြီးရေဘူးမနိုင်အိပ်ပါဟိုလူကဥပြောင်းစပင်ဆွဲနှုတ်လိုက်ဒီနားလာလိုက်ဒီနားလူကဥပြောင်းစပင်ဆွဲနှုတ်လိုက်ခေါင်းကရုံစပင်ပေါက်နိုင်တယ်ဟောင်းရတယ်မှတ်တတ်ပါတယ်နော်မှတ်လက်အိပ်ပါကြည့်ရကြည့်ရကြည့်ရကျေးဇူးပါပဲကျွန်တော်ချိုက်တယ်ဟုတ်တယ်ဗျာကျွန်တော်လည်းကျွန်တော်ကလင်းနေတဲ့ချက်ရတော့ဟောင်းတယ်ကြော်ကြီးလင်းနေနဲ့ထပ်တင်လို့ရလားဆက်လုပ်ပေးကြည့်တော့ဟုတ်နည်းကကုံဝိုင်းကြီးခဏလေးဟောအေးအပိုက်ကြီးတစ်ချက်ပဲလာကုံတင်တော့လင်းကကုံဝါပါပြီကုံမျိုးကြီးကုံမျိုးကုံတင်ထားတယ်ကုံမျိုးကြီးလက်ပါနည်းနည်းမှောင်းလေဗျာကုံကြီးလင်းဒီကလေးနေသူအလင်းပြန်အလင်းပြန်ဟုတ်ကဲ့နေရာကျနေခင်ဗျာဟေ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 ာသမလေးဟဲ့တော့ကလေးမှန်တော့မှာပဲမလာဩပါဟုတ်ပြီဟုတ်ကဲ့ကြည်သိရေဒီကအစိမ့်နဲ့မိမိကလည်းမခင်ဘူးမျိုးဟုတ်ကဲ့လှိုင်းနိုင်ရမှာပါအဲ့နာရွှေလေးမမပါနော်နှစ်ချံနှစ်ချံပါချိတ်ပါချက်ပေါမိပြီမိပြီပဲချက်ပေါအကောင်းဆုံးလန့်တာခလေးလေးဟုတ်ကဲ့ကိုကြီးကကိုကြီးတို့ကဖုန်းနဲ့လန့်တယ်ညဒီမှာမမအောင်ရှောင်နေတာပေါင်းပါလေအင်းမဝါလာပါမတ်တပါလေပို့အတွင်းနေမနေနဲ့ဒီနေ့ကျေးလိုက်ပို့လဲရလို့မြင်နေရပို့တိုက်ထည့်ရလဲလိုက်ပြီဘုရားဘာလို့ဝင်ထားနေတာလဲရလာလို့ရလို့လို့ကျေ
မတူးလက်ပါခုကြောင်စင်းမပန်းနဲ့လေတူးလက်ပါခဏချင်းလာတော့ဟုတ်ပါဦးဗျနော်မကျန်နေတာပေါ့မလတ်တူပါကွန်ကာလာမလားညိုးတယ်မရဆေးကိုလေကိုရှက်ပြောလူလေးပါလေကိုမေးကိုလေးတွေ့နေတဲ့တွေ့မတူးလက်ပါလက်ကနေတာလည်းကူးပြရာယူပါရာယူပါဟုတ်ချက်ပေါ်မမဟုတ်လက်ပါလက်ပါချက်ပေါ်ဖတ်တော့ညံ့လက်ပါရာယူပါနေရာဟုတ်ပြမပွင့်လက်ပါခင်ဗျာအဲ့ဒါလက်ပါလက်ပါဘယ်လိုလဲဘယ်လိုလဲဘယ်လိုလဲဘလာစိတ်ကူးလာတာကတိမောကဲပါအေးကဲညီမလေးပြောပြတာပါရင်ချိန်မလက်ပွင့်မှာလက်ပွင့်ဒါလည်းလက်ပွင့်ကောင်းကနိုင်နေအခုလိုညီလေးရောခင်ဗျာဦးပြောင်းနည်းပြပြောပေးပါလက်ပါနိုင်နာဘက်ကပွက်ရဟုတ်ကဲ့ကျော်လေးဟန်ကြဘက်ကတော့ကောင်းပါရဲ့လေကျမတို့ပဲလို့ဟုတ်ပါရဲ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 ့မလပ်ပွိုင်မှာဟုတ်ကဲ့နေချင်တယ်ကျောင်းသားလေးကုန်လာတာကောင်းပါတယ်ဟုတ်ပါတယ်ကလုံးရအောင်ကျန်ရရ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 မလက်ပွိုင်မှာ sorry ပါဖုံးလာလို့ပါအရာယူပါအရာယူပါမလက်ပွိုင်မှာကျောင်းသားလေးနဲ့မန်းကျောင်းနဲ့တေဘယ်ဖြစ်လာဟုတ်ဖြစ်ပါတယ်ကိုနိုင်ပါပါခင်ဗျာလိုင်းနာနိုင်ပါပါနော်